ငလာပါ sorry ပါကျွန်တော်လေးဒီမှာဖုန်းလာနေလို့စကားပြောလိုက်ရတယ်ကျွန်တော် update လေးကိုပြောချင်လို့ဒါကို live ကိုကြိုးပြောလိုက်တာပါအားလုံးမင်္ဂလာပါဒါဒီနေ့ကတော့ UK နိုင်ငံရေး update သတင်းလေးကိုပဲပြောချင်တာပါဒါ receive ဒီ UK နိုင်ငံကြီးမှာမကြခင်အခုတနားရီနဲ့20ပေါ့နောက်နိုင်ဝတ်မှာဆိုရင်သူတို့မဲယုံပိတ်ပြီပေါ့ဗျဘာမှလို့ရမယ်တော့တော့ရှောက်လာတင်တာပိတ်ပြီအဲ့ဒီချိန်ကျရင်ဘသူဝန်ကြီးချုပ်ဖြစ်မလဲကြီးညာပါတော့မယ်အဲ့ဒါလေးကိုကျွန်တော် update သတင်းလေးပေးခြင်းပါတယ်ရီရှိဆူနက်ကအခုဒီသူ့ကို194မဲထောက်ခံမှုရထားပါပြီ194မဲဆိုတော့ဒီ60ရာခိုင်နှုန်းနီးပါပေါ့358မှာ194လीကျွန်တော်ရာခိုင်နှုန်းတွက်ကြည့်အောင်ဘယ်လောက်လောက်ရှိလဲအဲ358194အဲ့တော့ရာခိုင်နှုန်းတွက်ကြည့်ရင်ဒါဘယ်လောက်ရှိသွားပြီလဲ60ရာခိုင်နှုန်းလောက်ရှိပြီထင်တယ်အဲ့တော့သူက majority ပေါ့အများစုရဲ့ထောက်ခံမှုရပါပါပြီအဲ့သူရဲ့ပြိုင်ပွဲ Mrs. Sunak ကတော့Mrs. Pandey ကတော့တရားဝင်ထောက်ခံတာ25မဲပဲဒါပေမဲ့သူကတော့90ရပြီလို့ပြောနေပါတယ်အဲ့တော့နှစ်နာရီမှာသူတို့ဒီကောင်းဆောင်နှစ်ယောက်တရားဝင်လျှောက်လာတင်ပြီးကြေညာပါတော့မယ်တကယ်လို့ဒါမစ္စပန်ဒီကတရားမပြည့်ဘူးဆိုရင်မစ္စဆူးနဲ့ကအပြတ်သက်တယောက်ထဲနဲ့ဝန်ကြီးချုပ်ဖြစ်ပါတော့မယ်အဲ့တော့ဒါသူတို့ဒါ update တင်နေပေးနေပါလေဒါစိတ်ဝင်စားဖို့ကောင်းပါလေအဲ့ဒါလေးကိုကျွန်တော်က update တင်လေးပေးနေတာပါဒီဒါ live ပေါ့နော်သူတို့မှလည်း live ပြနေပါလေဒါ UK နိုင်ငံတမိုင်းမှာလည်း history ဖြစ်မှာပါနော်လူပြူမဟုတ်တဲ့ Indian background က UK ဝန်ကြီးချုပ်ဖြစ်မှာအမေရိကမှာသမ္မတဥပမာဖြစ်တယ်လို့ပါပဲပြီးတော့ကမ္ဘာခေါင်းဆောင်ဖြစ်မှာပေါ့ဒါကဒီ history မှာတမိုင်းမော်ကုန်းဝင်မဲ့အနေနဲ့လည်းဖြစ်နိုင်ပါလိမ့်ဒါပေမဲ့အချိန်ကတော့နိုင်ဝက်လို့ပါသေးတယ်ဒါသူတို့နိုင်ငံရဲ့ပန်နီမော်ဂင်ကပန်နီမော်ဒွန်ကတော့တဲ့သူတို့ကတော့ပြောနေပါတယ်သူတို့ကိုထောက်ခံတဲ့လူ90ရှိတယ်လို့ပြောနေတယ်အ ਨੇ ဆုံးပေါ့ဒါပေမဲ့တရားပြမသူကကောင်းဆောင်ဝင်ရွေးခံလို့ရမှာရည်ချင်းပြည်မိမှာပေါ့နော်အဲ့ဒါလေးကိုကျွန်တော်က update လေးပြောပေးနေတာပါဒါကြောင့်ကျွန်တော်အစောကြီးဖွင့်ထားတာပါဒီဒီ background လေးပြောပြချင်တာပါအဲ့မဆာဆူနဲ့ကတော့ဒီပါလီမန်ကိုဒီကြီးညာတဲ့နေရာကိုရောက်လာပါပြီအဲ့တော့အဲ့ဒါကိုလည်းသူတို့ပြနေပါတယ်တကယ်လို့နှစ်နာရီပိတ်တဲ့ချိန်မှာ Mrs. Penny ဘက်ကထောက်ခံတဲ့လူမပြေဘူးဆိုရင် तू ကတယောက်တည်းပြိုင်ပွဲဝင်มาဖြစ်တဲ့အတွက် तू တယောက်တည်းပဲဖြစ်တဲ့ तू ဒီခေါင်းဆောင်ဖြစ်ကျင်ညာပဲကျင်ညာပြီးတော့နိုင်ပိုင်းတွင်းမှာသူတို့ရာထူးပြောင်းလဲဖြစ်မယ်လို့ပြောနေပါပြီဖြစ်ပုံများတာကမနေ့ဖြစ်ပြန်မှာပေါ့အဲတော့ဘရင်စီကိုအကြောင်းကြားရမယ်ဘရင်စီမှာသွားပြီးတော့ဘရင်ကနေပြီးတော့ तू ကိုအစိုးရဖွဲ့ဖို့ခွင့်ပြုမယ်ပြီးမှ तू ပြန်လာပြီးကျင်ညာမှာပေါ့အပြောင်းလဲတစ်ခုပါအဲ့တော့ဒီ market ရဲ့ power ပေါ့နော်ဒီ market power ဒီမိုကရေစီကိုလွှမ်းမိုးနိုင်လားဆိုတဲ့မေးခွန်းပေါ်နေပါတယ်အဲ့တော့အဲ့ဒီ market power မှာ central bank ကလည်းအရေးပါပါတယ်သူကဈေးကွက်ကိုဝင်ထိန်းတာနော် borrowing power ပေါ့နော် borrowing power ပေါ့ချင်းငားနိုင်တဲ့အင်အားပြီးတော့ boring cost ဝင်ချတဲ့ခါမှာကုန်ကြစေအဲ့ဒါတွေအားလုံးကအစိုးရဖွဲ့တစ်ဖွဲ့အတွက်အလွန်အမတန်အရေးကြီးပါတယ်ကျွန်တော်တို့ပုံမှန်သိထားတာကအနောက်နိုင်ငံအစိုးရတွေချမ်းသာတယ်လို့ပြောနေတာအမှန်ကအနောက်နိုင်ငံအစိုးရတွေအားလုံးကသူတိုက်ပြည်ဝင်ငွေတဲ့နှိပါအစ္စရေးနိုင်ငံဆိုတိုက်ပြည်ရဲ့ GDP တဲ့145ရာခိုင်နှုန်းပို့ပြီးတော့အကျွေးတင်နေတယ် UK နိုင်ငံက90ပဲရှိသေးတယ်အရင်တော့60ပဲရှိရတယ်90ဖြစ်လာတရားကြော်ဝိုင်းမကောင်းဘူးကြောက်အီတလီနိုင်ငံစီးပွားရေးကြာနေတာ
ဒါကြောင့်ဣတလီနိုင်ငံမှာအခုဒီဒုတိယကမ္ဘာစစ်ပြီးကာလမှာပထမဆုံးလက်ရာညှို့ပေါင်းဆိုတာမနေ့ကတက်တယ်။ဣတလီဝန်ကြီးချုပ်ဒီအမျိုးသမီးပထမဆုံးအမျိုးသမီးဝန်ကြီးချုပ်သူဒီလက်ရာပါတီကတက်တာ။အင်တာဣတလီကစီးပွားရေးကြားတယ်အကျွေးများနေလို့။အဲ့တော့တရုတ်ဆိုရလည်းအကျွေးရှိတယ်။စင်ကာပူဆိုရလည်းရှိတယ်။ယူရီးယားလည်းရှိတယ်။အမေရိကန်လည်းရှိတယ်ပြင်သစ်လည်းရှိတယ်ဒါပေမဲ့အဲ့ဒီအကျွေးနှုန်းကတိုင်းပြည်ဝင်ငွေပေါ့ကိုယ့်ရဲ့ဝင်ငွေနဲ့ပုံများနေပြီဆိုရင်အဲ့ဒါအနေနဲ့အဲ့ဒါဆိုရင် boring cost ပေါ့နော်ချင်းငွေတွေပေးဆက်ရတဲ့အတူနှုန်းတွေအများကြီးပေးရတော့မှာဒါဆိုအစိုးရတွေကဘယ်ပတ်စံချီလဲဘုံရောက်တာ gale market ပေါ့အဲ့ဒါကိုဘိုးဘန်တွေကဘုံရောက်တာဘုံကိုအယောင်းဝယ်လောက်တာအဲ့တော့သူဘုံရောက်လိုက်တဲ့အတွက်เออไอ้บ้งกูเวเรตะกบาลงอ่ะหลูดิกุมญีนี่ก็นี่ตัวก็ประสานยาวะล่ะบอกจริงน่ะงวยชี้สาจะถုံยอมนะ NUG อโซยาก็บ้งยอมนะอะตุดุเว้ย NUG อโซยาไอ้น่ะเนี่ยประสานชาอ่ะอะเตียาวินมาไอ้ดิเดะก็เลยเราอารมณ์เปียวเกยจ๋าล่ะเว้ยบ้งยอมน่ะก็อโซยาด้วยวินวินป่ะเออไอ้บ้งกูยาวเว้ยผิดอ๋ออาชินหลุถ่าล่ะผิดเด้ด้วยดีมาจ้ะรอไอ้ดิงวยชี้สาจะอโซยาเนี่ย10นิดงวยชี้สาจะอนิด20งวยชี้สาจะอนิด30งวยชี้สาจะเนี่ยอตูนုံนี่อ่ะအစိုးရရဲ့ boring cost ပဲအဲ့တော့အဲ့ဒီငွေချေးနှုန်းနဲ့အစိုးရတရက်ကတားလျှောက်သွားနေတာအဲ့တော့ market မှာပေါင်စတာလင်ပေါ့နော်ငွေချေးကုငွေတန်ဖိုးအဲ့ဒါရဲ့ဈေးကွက်ရေကုမ္ပဏီစီးပွားရေးကုမ္ပဏီတွေရဲ့ stock market ပေါ့ share ဈေးကွက်ရေပြီးတော့အစိုးရရဲ့ bond နှုတ်ဒီအဲ့ဒီ sorryဘုံမကရဲ့အယောင်းဝယ်ရဲ့အဲဒီသုံးခုဟာဒီမိုကရေစီနိုင်ငံကိုအုပ်ချုပ်မဲ့အစိုးရတွေအတွက်မရှိမပြေထိန်းချုပ်အောင်မယ်အရာပဲသူလုံးသမျှ policy တွေသူလုံးသမျှအစိုးရ budget တွေကအဲ့ဒါနဲ့ direct ဆက်ဆက်နေတယ်အစိုးရဒီအစိုးရရဲ့သုံးငွေတွေဝင်ငွေတွေထွက်ငွေတွေချင်းငွေတွေအဲ့ဒါတွေကသူနိုင်ငံမှာသုံးမဲ့အသုံးစရိတ် budget နဲ့ direct ဆက်ဆက်နေတယ်အဲ့ဒီ budget ကိုမူတည်ပြီးဒီနိုင်ငံမှာဈေးကွက်မှာအယောင်းဝယ်တွေလုပ်ကြတာစီးပွားရေးတွေဖြစ်ကြတာကုမ္ပဏီတွေထောင်ကြတာအတိုးတွေချီးကြတာအတိုးတွေပေးကြတာအဲ့ဒါကိုဘ ਹੁ ဘန်ကဝင်ရောက်ထိန်းကြောင်းတာအဲ့တော့ဘ ਹੁ ဘန်ကပါဝါရှိတယ်အစိုးရအဲ့လိုမဖြစ်ရလေအောင်အဲ့တော့အဲ့ဒီအစိုးရကဘွန်မားကတ်ပေါ့ဒီငွေချေးစာချုပ်တွေချောင်းရောင်းရင်ဘ ਹੁ ဘန်ကပဲအတိုးနှုန်းသတ်မှတ်ပေးတာလေဘ ਹੁ ဘန်ကပဲရောင်းပေးတာပေါ့ market တွေကိုပြစ်ထည့်လိုက်တာပေါ့ဦးကျွန်တော်ဒီနေ့ပတ်စံလို့ခြင်းတယ်ကျွန်တော်နာမည်နဲ့လှိုင်ဝင်းဘုံဆိုပြီးတော့ကျွန်တော်ကအခု Facebook ကနေကြီးညာလိုက်တယ်အဲ့တော့ကျွန်တော်အဲ့ဒီကြီးညာလိုက်တဲ့အချိန်မှာကျွန်တော်လှိုင်ဝင်းဘုံကိုတရားတန်ဘုံကိုဝယ်ရင်ကျွန်တော်က300ခန်းတို့တစ်နှစ်ကိုအတိုးပေးမယ်တစ်နှစ်ပါနော်တစ်နှစ်မှာ300ချက်ပဲရမှာအဲ့ဒီအချိန်မှာညီကိုတို့ကဝိုင်းဝယ်ကြတယ်ကျွန်တော်ကမြန်မာငွေ3သိန်းလိုချင်တယ်ဒေါ်လာ3သိန်းလိုချင်တယ်အဲ့တရားတန်ဘယ်လောက်ရောင်းအောင်မလဲ1000ရောင်းအောင်မှာပေါ့နော်စေကုစုတထောင်လေတထောင်ဆိုကျွန်တော်ဒီဘွန်စာရွက်တထောင်ရောင်းမှာအဲ့တော့ညီကိုတို့ကတထောင်ကျွန်တော်ဟောဝိုင်းဝယ်ပေးလိုက်အဲ့ဒါဆိုရင်ကျွန်တော်ကတရားကို3ချက်ဆိုတော့တသိန်းတထောင်ဆိုရင်30တထောင်ဆိုရင်300တသိန်းဆိုရင်3000ပေါ့ဒီနှစ်ကိုကျွန်တော် 3000 အတိုးပေးမယ်ညီကိုတို့ကကျွန်တော်ဟောဝိုင်းဝယ်ပေးလိုက်ရင်အဲ့ကျွန်တော်လိုတဲ့ပတ်စံရပါပြီကျွန်တော်လိုတဲ့ပတ်စံကိုကျွန်တော်ရဲ့ share ကျွန်တော်ရဲ့ဘွန်ထုတ်ရောင်းတာအဲ့ဒီချိန်မှာအဲ့ဒီညီကိုတို့ကကျွန်တော်စီကဝယ်ထားတဲ့အဲ့ဒီဘုံကို၃ချက်နိုးကိုမနေ့ပြင်ကြရင်လှိုင်ဝင်းအနေထားမကောင်းတော့ညီကိုတို့အချင်းချင်းပြန်ရောင်းဝယ်လုပ်ကြတယ်။ကဲလှိုင်ဝင်းရောင်းထားတဲ့တထောင်ဒီဘုံစာရွက်တစ်ရွက်ကိုငါတို့ကတော့အတူ၃တက်သမားတရံကန်လို့ပြီးပြီ။ညီကိုတို့ကတရံကန်လို့၃တက်သမားတရံကန်လို့ပြီးတဲ့လူကိုပြန်ရောင်းလိုက်တာပေါ့။အဲ့တော့ညီကိုတို့ကအတိုးပူရတာပေါ့။အဲ့ဒါမျိုးအရောင်းဝယ်လုပ်ကြတာ။အဲ့လိုရောင်းဝယ်လုပ်လေးကြနေညီကိုတို့အရောင်းဝယ်လုပ်ရင်းလုပ်ရင်းနဲ့ကျွန်တော်က3ချက်တူပဲပေးတာတော့ညီကိုတို့အယောင်းဝယ်အချင်းချင်းလှုပ်ရင်းနဲ့ကျွန်တော်ကိုယုံကြည်လို့ပေါ့နော်လှိုင်ဝင်းကပြန်ဆက်နိုင်တယ်လူအတူလည်းပေးနိုင်တယ်လူယုံကြည်လို့ညီကိုတို့အယောင်းဝယ်လှုပ်ရင်းနဲ့အဲ့ဒါဒီ4ချက်တူ5ချက်တူ10ချက်တူ10တူတော့ဖြစ်သွားပြီအဲ့တော့နောက်နေ့ကျကျွန်တော်တသိန်းချက်လို့ရတယ်အဲ့တော့10တူနဲ့ပြန်ဈေးကွက်ထဲမှာပေါက်နေတယ်10တူနဲ့ကျွန်တော်ကရောင်းရတော့မှာလीနောက်နေ့ကျတော့တသိန်းလို့တဲ့ခါကျတော့အဲ့တသိန်းကိုအရင်လိုတော့3ချက်တူနဲ့ချီလို့မရတော့ဘူးဝယ်မဲ့လူတွေက10ဈေးကွက်မှာ10တူပြတယ်ကျွန်တော်10တူအနည်းဆုံးပေးရတော့မယ်အဲ့တော့ကျွန်တော်ဒီအရင်တစ်သိန်းကကြတော့တစ်နှစ်ကိုကျွန်တော် 3000 ပဲဆက်ရတယ်ဒီကောင်ကျတော့တစ်နှစ်ကို 1000 ဆက်ရပြီအဲ့ဒီမှာအစိုးရရဲ့ဝင်ငွေထွက်ငွေတွေနေကုန်ကျစရိတ်တွေများသွားပြီးတော့ဈေးကွက်လန့်သွားတာ
တခါကျွန်တော်ရဲ့ဝင်ငွေကျွန်တော်ရဲ့ဝင်ငွေကမနေ့ကအခုကျွန်တော်သုံးချက်တူရောင်းတဲ့အချိန်မှာကျွန်တော်ဝင်ငွေက2သိန်းရှိနေတယ်အမို့3သိန်းခွဲရှိနေတယ်အဲ့တော့လူတွေကသိတယ်ကျွန်တော်ဝင်ငွေ3သိန်းခွဲရှိတယ်ကျွန်တော်3သိန်းပဲကျွန်တော်ဒီကရောင်းတဲ့အတွက်ကျွန်တော်ဒီဒီဥစ္စာကိုပြန်ဆက်နိုင်တယ်အတိုးလည်းပေးနိုင်တယ်သူတို့သိတယ်ဒါပေမဲ့အခုအပြင်မှာရောင်းဝယ်လုပ်နေတဲ့အတိုးက10တိုးဖြစ်သွားပြီနော်ကျွန်တော်သိန်းထိုင်ရောင်းခြင်းတယ်ဒါပေမဲ့အဲ့ဒီအချိန်မှာကျွန်တော်ကငွေကသိန်းရှိတယ်အခုသိန်းထိုင်ရောင်း2သိန်းရှိပြီအကျွေးဒါကျွန်တော်ဝင်ငွေက3သိန်းခွဲလည်းမဟုတ်တော့ဘူးသိန်း2000ပဲဝင်ငွေလည်းထက်ရောက်သွားတယ်အဲ့တော့ငွေကသိန်းတော့ပြန်ဆက်ဖို့ကအချိန်နေမကောင်းလို့ကျကျွန်တော်နောက်သိန်းထက်ချီးတဲ့အခါကျတော့2သိန်းကိုသူကျွန်တော်ဝင်ငွေသိန်း2000နဲ့ဘယ်လိုလုပ်ပြန်ဆက်မလဲအဲ့ဒီအချိန်ကျတော့ market ကလူတွေက okay မင်းတို့ငါတို့ချီးမယ်30တိုးမရတော့15ကျပ်တိုးတောင်းပြီအဲ့မှာဈေးကွက်တွေကအာလှိုင်ဝင်းငွေလိုနေပြီလှိုင်ဝင်းငွေလိုနေပြီလှိုင်ဝင်းသိန်းဘူးရောင်းတော့မယ်အဲ့တော့ကကြတော့ဦးဈေးကမှ30တိုးဖြစ်တာ30တိုးမရတော့ဘူး15တိုးမှရမယ်လှိုင်ဝင်းဝယ်ဝယ်တော့မယ်ဆိုပြီးတော့အတိုးတင်လိုက်တယ်ကျွန်တော်ကအဲ့မှာ borrowing cost ကျွန်တော်ချင်းကားတော့ပြန်ပေးရမယ်အတိုးများသွားတာအဲ့ဒါ list trust လုပ်သွားတယ်ပြဿနာပဲသူ့မှာဝင်ငွေအခွန်တွေကိုလျှော့လိုက်တဲ့ဝင်ငွေလျော့သွားတယ်အတိုးတော့ကလည်းအဲ့မှာအဲ့ဒီသူရောက်သွားတဲ့60ဘီလီယံကိုသူချီးရတော့မယ်အခုလိုပဲဘုံရောက်တော့မယ်အဲ့တော့ UK အစိုးရပတ်စံရောင်းတော့မယ် UK အစိုးရပတ်စံချီးတော့မယ်ဆိုဈေးကွက်ကတိသွားပြီဟာတော့ဆို UK ဈေးကပတ်စံချီးတော့မယ်ဆိုတဲ့အတွက်အတုံးတုံးနေမှာကစားပြီအတုံးတုံးတက်သွားပြီအဲ့တော့ UK အစိုးရမှာငကိုအတိုးလဲပို့တက်လာငကိုကရှိတာက1.3 trillion အကျွေးရနေပြီ1.4 trillion အကျွေးတက်တော့မယ်အကျွေးလဲပို့တက်မယ်ဝင်ငွေလဲလျော့သွားတယ်ဆိုအတုံးတုံးကစားတဲ့ချိန်မှာအစိုးရသည်မတီမငိမ့်ဖြစ်ပြီးဈေးကွက်ကလိုက်ကစားတော့တာပြောချင်တာကဒီမိုဒီစနစ်မှာအဲ့ဒီဈေးကွက်ကိုဟဲ့အောင်မင်းတို့အတိုးနှုံးတက်ရမလားဆိုပြီးတော့အဲ့ဒီကုမ္ပဏီတွေကိုစသုံးလုံးကလာပြီးစစ်ထောက်လိုက်ရလာပြီးလိုက်ဖမ်းပြီးတနက်နေ့ပြစ်လို့ရတာမဟုတ်ဘူးရန်ကုန်မှာလို့မကူလန်းရွှေဈေးကွက်ကိုသွားပြီးတပ်ဖမ်းပြီးထောင်ထဲထည့်လိုက်လို့ရတာမဟုတ်ဘူးဈေးကွက်ကိုဘာမှလုပ်မရဘူးအဲ့တော့ဈေးကွက်ရဲ့ကစားတာကိုအစိုးရရဲ့ policy အမှားမှာဒီမိုကရေစီစနစ်ကကျဆုံးနေဆိုတာကိုလူတွေကအူပြောနေတာကျွန်တော်ဥပမာနဲ့ပဲကျွန်တော်ရှင်းပြတာလှိုင်ဝင်းဝင်ငွေလိုနေပြီထိုင်ဝင်းပတ်စံသတိထိတ်ကိုထုတ်ရအောင်တော့မယ်ပြောချင်တာကတရားတန်ဘွန်ရွက်တစ်ထောင်ကျွန်တော်ရောင်းတော့မယ်အဲ့တော့ကဘာလုံးမှာရှိတဲ့ညီကိုတို့လိုပေါ့ချမ်းသာတဲ့လူတွေကျွန်တော်ရဲ့တင်ငွေချင်းစီးပွားလုပ်ငန်းချင်းသူတို့ပတ်စံချီးနိုင်တယ်လေလှိုင်ဝင်းကငါတို့ချီးလိုက်ရင်ဘွန်ရောက်တော့ဆိုပတ်စံထုတ်ချီတာချီးလိုက်ရင်ငါတို့အရင်တစ်ခေါက်တော့မှာလှိုင်ဝင်းစီကငါတို့အချင်းဆိုပြီးတော့သုံးချက်တူနဲ့လှိုင်ဝင်းငါတို့ကိုစော်ထားတယ်ဒါရိုးရိုးလေးရှင်းပြတာဒီတစ်ခေါက်တော့မရတော့ဘူးလှိုင်ဝင်းကတော့15ကျပ်တူနေဆိုတော့လှိုင်ဝင်းဖြစ်တဲ့ကျွန်တော်ကလည်းပတ်စံလိုနေပြီ UK အစိုးရက15ကျပ်တူလည်းပေးရတော့မှာအဲ့ဒီအချိန်မှာ15ကျပ်တူမဖြစ်အောင်ဒီ Bank of England England Bank ကဝင်ထိန်းနေအတူတုံးကြအောင်သူရှိတာတွေထုတ်ရောင်းတာတွေပါလောက်တာပေါ့ဥပမာဒါအကြမ်းပြင်မနိုင်တော့ဘူးအဲ့တော့ England Bank ကပြောတယ်ငါနေရွက်ကိုင်းလိုက်ပြီးငါလက်မြောက်လိုက်ပြီးငါတို့မထိန်းနိုင်တော့ဘူး list ရဲ့ main အိစား mission တော့လို့ပြောတဲ့အချိန်မှာ list ရဲ့အစိုးရတခါတည်းပြုတ်ကြတာပဲရိုးရိုးလေးပဲအခုအတိပြသနာဖြစ်တာ policy မှားပြည်သူအကြိုက်ငါကအခွန်လျှော့ပေးမယ်ဟေးငါတို့ပါတီ policy ကတော့အခွန်လျှော့ပေးမယ်ဟေးငါတို့ဒီတိုင်းပြည်ဟိုစီးပွားရေးတိုးတက်အောင်လုပ်မယ်ဆိုပြီးတော့ဖြစ်နေတဲ့အနေအထားကိုမစင်စားပဲကြီးညာလိုက်တဲ့အခါမှာအဲ့ဒီတိုင်းလည်းဇွတ်လုလိုက်တဲ့အခါမှာအဲ့ဒီချိန်မှာရှိတဲ့စီးပွားရေးဝန်ကြီးကစုနဲ့ကပြောတယ်မင်းတို့အဲ့လိုလုပ်လို့မရဘူးမင်းတို့ကြဆုံသွားမယ်စီဝိုင်းပြတ်သွားမယ်လူသီးရှင်ကြားဟောပြောဝယ်စင်မြင့်ပေါ်မှာ publish မှာရုံးမြင့်တန်ကြားမှာလန်ဒန်မြို့ရဲ့အထင်ကရအားကစားဝင်းကြီးမှာလှုပ်တဲ့ဆွေးနွေးကမ်းကြီးမှာတကဘာလုံးကိုလိုက်ပြနေတဲ့အနေအမှာမဆတ်စုနဲ့ကတက်တယ်ပြောထားတာအဲ့ဒါကို तू ကစုတ်လုပ်လိုက်တာအဲ့ဒါကြောင့်သူမှားသွားတော့မဆတ်စုနဲ့မှန်တယ်ဆိုတာကဘာကြီးကသက်သေပြသွားပြီဦးစုနဲ့မှစုနဲ့ဖြစ်သွားတာပြောချင်တာကစုတဲ့အသားရောင်ကြောင်းမဟုတ်ဘူးစုနဲ့ချမ်းသာလို့မဟုတ်ဘူးအဲ့ဒီချိန်မှာစုနဲ့ပြောတဲ့စကားလေးတခုကိုကျွန်တော်မျှဝေပေးခြင်းတယ်သူဝန်ကြီးချုပ်ဖြစ်တော့မယ်ဆိုလို့လူတွေဟာငါ့ရဲ့ပတ်စံ background နဲ့ငါ့ကိုမဆုံးဖြတ်ပါနဲ့ဘာသူချမ်းသာလို့ပေါ့ဗျာအခုပြောနေကြတယ်သူကချမ်းသာတယ်မီလီယံနာတထေးကြီးသူမိမကမီလီယံနာတထေးကြီးတဲ့ငါတို့ပြည်သူတွေဒုက္ခရောက်နေတာငါတို့ပြည်သူတွေဒီကုန်စည်နှုန်းကြီးနေတာငါတို့ပြည်သူတွေကပေးရဘေးတွေများနေတာကိုသူတို့ဘလို့ကိုချင်းစာနာမလဲဆိုတော့သူ့နဲ့ကိုမကြိုက်တဲ့လူတွေရဲ့ဇောရကတက်မှုကိုသူဘလို့ဖြေရှင်းထားလဲဆိုတော့
ငါရဲ့ငွေကြေး background ကိုမကြည့်ပါနဲ့တဲ့ငါရဲ့ character ငါရဲ့လုပ်ရည်ကိုင်းရည်ငါရဲ့ဂုဏ်တရားတွေမဟုတ်ဟိုအကျင့်သာအကျင့်သီလကိုကြည့်ပြီးတော့ငါ့ကိုဆုံးဖြတ်ပါကြောက်ချင်တာက तू ချမ်းသာတာဆင်းရဲတာကအဓိကမဟုတ်ဘူး तू ရဲ့ကရိုက်တာပေါ့နော်သူရဲ့ပြောဖို့ဆိုဖို့ဆက်ဆံဖို့သူရဲ့လုပ်ရည်ကိုင်းရည်သူရဲ့အရေးအချင်းသူရဲ့အကျင့်စာရိတ္တကိုကြည့်ပြီးသူ့ကိုဆုံးဖြတ်ပါဆိုပြီးတော့သူပြီးခဲ့တဲ့ကမ်ပိန်းမှာတည်းကသူပြောထားပါတယ်ကချင်မှာ23ရက်နေ့ည10နာရီလောက်က KNO 60နှစ်မြောက်ဖြူဖြူပွဲကိုဂျက်လင်သုံးစီနဲ့ဘိုးချက်ခံလို့ကချင်ကောင်းဆောင်တချို့နဲ့အမှုပညာရှင်တွေတရာဦးဒီပါ Oh my godโอเคကျွန်တော်လဲဝမ်းနေရပါလေကျွန်တော်မသိပါဘူးဒီတင်းကိုဝမ်းနေရပါလေဝမ်းနေရပါလေဒါဆရာစုမှုကြီးပါဗျာဘယ်လိုဖြစ်လို့ပြည်သူတွေကျင်းပနေတဲ့အခမ်းအနားကိုလေမြန်းနဲ့ပုံကျရတာလဲဒါအလွန်အမတန်ဝမ်းနေရပါလေဒါဆရာစုမှုကြီးပါဒါမတရားမှုကြီးပါရက်ဆက်လိုက်ကြတာပြည်သူတွေကျင်းပနေတဲ့အခမ်းအနားကိုဂျက်လင်သုံးစီနဲ့ပုံကျတယ်ရက်ဆက်လိုက်ကြတာဟုတ်ကဲ့ပါကြာဆုံးရတဲ့ကချင်ကောင်းဆောင်များနဲ့ပညာရှင်အမှုပညာရှင်ပြည်သူများအားလုံးအတွက်ထက်တူဝမ်းနေရပါတယ်မတရားမှုကြီးပါအကြောင်းကျွန်တော်တို့ဒီတော်လိုင်းကိုအမြန်ဆုံးနိုင်အောင်တိုက်မှာရတော့မယ်ကျွန်တော်တို့ရဲ့တန်ဓေတန်တွေပို့ပြီးပြတ်သားသွားတာပေါ့ဒီမတရားမှုကြီးပြီးဆုံးဖို့အဆုံးသတ်ဖို့ကျွန်တော်တို့စူးစမ်းရတော့မယ်ပို့ပြီးစူးစမ်းဖို့လိုပါတယ်ပို့ပြီးတော့အားစိုက်ဖို့လိုပါတယ်အမှန်တကယ်ဝမ်းနေရပါတယ်ရစလိုက်ကြတာဟိုစစ်ပွဲဖြစ်နေတဲ့နေရာမှာပုံကျဲတာလည်းတော်တော်ဆိုးပါတယ်ဒါကစေရစုံမှုကြီးပါဒါလူမျိုးတုံးကြီးတက်တာပါရက်ဆက်လိုက်တာမနေ့ကတာရုရှားကပြောသလိုပေါ့ယူကရိန်းကနျူကလ িয়ার ဘုံသုံးမယ်ပဲဆိုပြီးတော့အမေရိကန်ကာကွယ်ဝင်ကြီး UK ကာကွယ်ဝင်ကြီးပြည်သစ်ကာကွယ်ဝင်ကြီးနဲ့တူတီကာကွယ်ဝင်ကြီးတွေကိုရုရှားကကာကွယ်ဝင်ကြီးကဖုံးဆက်ပြီးလှမ်းတိုက်နေပြောချင်တာကသူလှုပ်တော့မယ်ဆိုတာကိုသူများကိုကြိုပြောတာဟာလာရှင်နေတာတော်တော်တရားလုံးနေပြီရစလိုက်တာဟုတ်ကဲ့ပါကြာဆုံးသွားတော့ကချင်းကောင်းဆောင်များနေပြည်သူများနဲ့ထက်တူဝင်နေရပါတယ်
Panny Morgan ga thauk khan me ya ni de lo byo ni ba bi Panny Morgan go thauk khan ne lut taw mat de ga di atai kan le ba kaung saung kia sima kia masasa sima asa o le ba kaung saung go masasu net ga ma nai nai mu Panny Morgan ga be le ba kaung saung go shin yang tai nai yang tai nai me so de a chang pya chan ne tu go kaung saung yue kae go thu tin ni ma bi de kae lo da တကယ်လို့ဒါပန်နီမော်ဂွန်ကပန်နီမော်တွန်ကအွေးခံခေါင်းဆောင်လောက်တရားထောက်ခံတဲ့လူတရားပြည့်သွားရင်တော့2ယောက်ဖြစ်တဲ့အတွက်ပါတီဝင်တွေကဆုံးဖြတ်မှာပါပါတီဝင်တွေဆုံးဖြတ်မဲ့ကတောက်ကြနေနေ့လယ်7နာရီမှဒီအွန်လိုင်းကမဲပေးတာပြိမာဖြစ်တယ်တောက်ကြနေညနေမှာမှကြီးညာမှာပါအဲ့တော့ပါတီဝင်တွေကတကယ်လို့ဒါ2ယောက်ဖြစ်သွားရင်ဆူနတ်နဲ့ပန်နီကိုအမတ်အများစုကတော့ဆူနတ်ကိုထောက်ခံထားပြီးမဲ့လေပါတီဝင်တွေကဆုံးဖြတ်မှာဟိုတစ်ခေါက်တော့ကလည်းအမတ်အများစုကဆူနက်ကိုထောက်ခံပြီးဒုတိယအများစုထောက်ခံတဲ့ list track ကိုပါတီဝင်တွေက list track ကိုအနိုင်ပေးလိုက်တာဒီတစ်ခေါက်လည်းအဲ့လိုမျိုးဖြစ်နိုင်ပါသေးတယ်။ဒါကဒါ last minute မှာအပြောင်းလဲတွေဖြစ်နေပါတယ်။ဟုတ်ကဲ့ပါဒီသတင်းကဒါအလွန်အမတန်ဝမ်းနေရတဲ့သတင်းပါကျွန်တော်လည်းဒီကျွန်တော်တို့ကပြောရမယ်ဆိုရင်တော့ပို့ခိုင်မာသွားတာပေါ့နော်သူတို့ရဲ့ဒီအစွမ်းကုန်နေပြီဆိုတာဒါပြသလိုက်တဲ့ပွဲပါပဲအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဟိုရုရှားသမ္မတပူတင်နဲ့ပဲနှိုင်းယှဉ်ပြောရင်ရှုံးနေပြီဖြစ်တဲ့အတွက်ရှုံးမဲမဲနေပါပူတင်ကတော့ရှုံးမဲမဲတဲ့အနေနဲ့ဒီဓာတ်တီဘုံလို့ခေါ်တဲ့ radioactive ဘုံတွေကိုယူကရိန်းကသုံးမဲ့ဆိုပြီးစဆွဆွဲပြီးသူသုံးဆွဲဖို့ပြင်ဆင်နေပါပြီသူရှုံးနေပြီကိုဒုနီလောင်မဲ့အာနာရှင်ဖြစ်တဲ့ကျွန်တော်တို့နိုင်ငံအာနာရှင်ကလည်းသူတို့ရှုံးနေပြီဖြစ်တဲ့အတွက်လုံတင်တာတွေမလုံတင်တာတွေမစင်စားတော့ပဲအနိုင်လူချင်းဇောတစ်ခုနဲ့သူပုံကျဲတာပါဒါပေမဲ့သူအဲ့လိုပုံကျဲရတဲ့ပြည်သူတွေမတရားခံရတယ်သူမနိုင်ပါဘူးသူပိုပြီးရှုံးသွားတာပါပြည်သူနဲ့ပိုဝေးကွာသွားတယ်ဒီဘက်တော်လန်ရေးသမားတွေရဲ့စိတ်ဓာတ်အင်အားကိုပိုပြီးတိုးမြင့်အောင်လုပ်ပေးလိုက်တယ်ပြောချင်တာကကြောက်အောင်ခြောက်ပေမဲ့လည်းမကြောက်ပဲနဲ့ပိုပြီးရေးရင်သွားတယ်ပိုပြီးတော့ပြည်သူတွေကအနိုင်တိုက်ရှင်စိတ်တွေပိုပြင်းထန်သွားတာအဲ့တော့ရုရှားဖြစ်စင်နေပဲနှိုင်းရှင်ပြောဝိုင်းရင်ရှုံးမဲမဲတာပါတာမန်ဘယ်သူမှမလုပ်တဲ့မလုပ်ရဲတဲ့မလုပ်အပ်တဲ့လုပ်ငန်းကိုပြက်ပြက်သားသားလုပ်ပြတာပါဒါပေမဲ့နိုင်ငံတမိုင်းမှာလေဒါမျိုးလုပ်ခဲ့တယ်ဆိုတာလေအများကြီးရှိခဲ့ပါတယ်အဲ့ဒီလုပ်ခဲ့ရလို့ဥိင်နေစွန့်ပြေးပြီးတော့ရွာတွေတရွာလုံးမီးရှို့ခံရပြီးတော့ဒုက္ခတွေတွေယူရီးယားဒုက္ခတွေစခန်းမှာကင်းရင်ရွာတွေကချင်းရွာတွေရှမ်းရွာတွေအများကြီးရှိခဲ့တယ်လို့ဘင်္ဂလားဒေ့ဒုက္ခသည်စခန်းမှာလေရိုဟင်ဂျာရွာတွေအများကြီးရှိခဲ့တာပါယနေ့အဲ့ဒီလုပ်ရက်ကိုဖုံးပြခဲ့ပြီမြဲယနေ့တဖြည်းဖြည်းတဖြည်းဖြည်းနဲ့ပေါပေါတင်တင်ထပ်လုပ်လာပြီဖြစ်တဲ့အတွက်ဒါသည်သူတို့ဒီလုံးဝကိုဒီမစင်စားတော့ဘဲနဲ့မလုတ်တဲ့မလုတ်ထက်မလုတ်အပ်တဲ့အရာများကိုသူတို့အခမ်းအနားလုပ်နေတာကိုစစ်ပွဲဖြစ်နေတာလည်းမဟုတ်ပေနဲ့အဲ့ဒါကိုနိုင်ငံသားတွေပဲအပြစ်မဲ့အယက်သားပြည်သူတွေအဲ့လူတွေကိုအပါစီးနဲ့လင်းရင်နဲ့ဂျက်လီရင်နဲ့လာပြီးဘုံကျဲခြင်းသည်အလွန်အမတန်လူသားမဆန်တဲ့နောက်ဆုံးတိုက်ပွဲကိုသူတို့သုံးနေတာပါပဲအဲ့တော့အဲ့တော့တွေ့ဒီလိုအပ်ချက်ကအရေးကြီးပါလိုအပ်နေလဲဆိုတာဒါအမှန်ပါပဲဒီငှက်တွေပြစ်ချဖို့လိုအပ်နေပြီဒါတွေအားလုံးကိုကျွန်တော်တို့ဘက်ကဒီသက်ဆိုင်ရာခေါင်းဆောင်များကချင်ခေါင်းဆောင်များကချင်စေဦးစီးချုပ်ဘူချုပ်အင်ပါလာတို့ဘူချုပ်ကွမ်မော်တို့တခြားစေဦးစီးချုပ်တွေအများကြီးရှိပါတယ်ထွန်းကြီးကောင်းပဲတိုင်းဟင်းသားခေါင်းဆောင်များထွန်းကြီးလည်းကောင်း
အန်ယူဂျီကောင်းဆောင်များဒါသူတို့အားလုံးလိုအပ်တဲ့တုံ့ပြန်မှုတွေဒါပေမဲ့တေချာတစ်ခုကတော့အလွန်အမတန်ဝန်နေရပါတယ်လူကြားလို့မှမကောင်းတဲ့ကိစ္စတွေပါဘယ်ရှိစုနဲ့ကိုထောက်ခံတဲ့လူက200ပြည့်သွားပါပြီတဲ့200ပြည့်သွားပါပြီမကြခင်လဲကြီးညာပါတော့မယ်358ယောက်မှာ200ထောက်ခံလိုက်ပြီအဲ့တော့200 358ဆိုတော့ဘယ်လောက်ရခင်လုံးရှိသွားပြီလဲမသိဘူးအဲ့တော့နှစ်ပြစ်တာမပေးလို့ဒါစိတ်ဝမ်းကွဲစရာအကြောင်းမရှိပါဘူးဒါတွေဟာဘာမှဆွေးနွေးစရာအကြောင်းမရှိပါဘူးအဲ့လောက်လိုနေရင်ပြစ်လိုက်တာကြားပြီပေါ့ဗျာနော်ဟိုလူတွေကဟိုကိုဖြစ်ချင်တာပဲကိုမပြောကြပါနဲ့ပေါ့နော်အခက်ခဲရှိလို့ပါချိနေလို့ပဲဖြစ်မှာပေါ့နော်အဲ့ဒါနဲ့တို့အားသာခြင်းနဲ့လုပ်နေတာပဲလေကျွန်တော်မနေ့ကပဲထောက်ပြပေးပြီလေအခုရုရှားကအီရန်ဒုံးကျည်တွေနဲ့ဒရုန်းတွေနဲ့လာဖုံးကျွဲနေတာယူကရိန်းမှာဒါပြဆိုင်တရုံဝီဒီယိုယူကရိန်းကပြစ်ချဖို့နှီးမျိုးစုံစူးစမ်းနေတယ်မရသေးဘူးဖြစ်နေတယ်အဲ့တော့အန်ယူဂျီအစိုးရကလည်းတော်လကောင်တိုင်းသားခေါင်းဆောင်များကတော်လကောင်တာဝန်ရှိသောစီရီခေါင်းဆောင်များအားလုံးလကောင်ဒီပစ္စည်းကိုမရရအောင်နှီးမျိုးစုံနဲ့စူးစမ်းနေမှာအမှန်ပါအဲ့တော့အဲ့ဒါကိုဝိုင်းပြီးတော့စူးစမ်းပေးရမယ်ဝိုင်းပြီးတော့နားလည်ပေးရမယ်အစားစိတ်ဝမ်းကွဲအောင်အပြစ်တင်နေခြင်းဟာဘုဒ္ဓတမအကျိုးမရှိပါဘူးစစ်ကောင်စီအတွက်ပဲအကျိုးရှိသွားမှာပါအဲ့တော့အဲ့ဒါကိုကြော်လွှားဖို့ပဲညီမျိုးစုံနဲ့စူးစမ်းနေမှာပါဒါကျွန်တော်ရေရွာရိုးရိုးသားသားလေးအမြင်ပါပေါ်ပေါ်လောလောရှိလို့ပါပေါ်ပေါ်လောလောတုံးနေတာကြာပြီပေါ့ခင်ဗျာသူတို့ဘက်ကပေါ်ပေါ်လောလောလေးပြန်ရှိနေတာကိုဒါကျွန်တော်တို့နိုင်ငံမှာတရားဝင်လေတက်ဆိုပြီးတော့လေတက်မှာဂုံယူဝင့်ကြွားစွာနဲ့အလုလုခဲ့ကြတယ်ထောက်ခံပေးခဲ့ကြတယ်သူတို့ရဲ့အားသာချက်တွေကညနေသူပေါ်ပေါ်လောလောသူတို့တုံးနေတာကိုအဲ့တော့ကျွန်တော်တို့ကလေ90ကတော့ကြော်သွားပါပြီအဲ့တော့ကျွန်တော်တို့ကလေမရရအောင်စူးစမ်းနေမယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်အထူးသဖြင့် KIA ပေါ့နော် KIA ပေါ့ကချင်းသူစည်းကြုတ်ဒီခေါင်းဆောင်တွေလည်းဒီပစ္စည်းကိုမရရအောင်ရှာနေပါပဲ။ဝါတွေလည်းရှာနေပါပဲ။ကိုကန်တွေလည်းရှာနေပါပဲ။ AA လည်းရှာနေပါပဲ။ NUG PDF လည်းရှာနေပါပဲ။ KNU လည်းရှာနေပါပဲ။မလွယ်လို့ပေါ့ဗျာ။လွယ်လို့ပါတော့ဘသူကပြောနေဦးမှာလေ။ဒါကြောင့်ဒါကအပြစ်ပြောစရာအကြောင်းမရှိပါဘူး။ဒါကြောင့်လည်းသွေးကွဲစရာအကြောင်းမရှိပါဘူး။ NUG ကတို့ဒီမဟုတ်ရင်လေ KIO ကတို့ဒီမဟုတ်လေတခြားစကျွန်တော်တို့တော်လိုင်းအဖွဲ့တွေကဒီပစ္စည်းမရှိလို့ဒီဟာတွေကြဆုံသွားတာမဟုတ်ပါဘူးကျွန်တော်တို့ဒီ victim ဘာလဲမဟုတ်ကျူးလွန်တဲ့လူလွဲသွားမှာစစ်ကောင်စီကစစ်အာဏာရှင်တွေကဘုံကျဲလို့လူတွေသေဆုံးတာလက်နဲ့မရှိလို့သေတာမဟုတ်ဘူးခင်ဗျာကျွန်တော်တို့ကအချင်းချင်းအပြစ်တင်နေရင်းနဲ့မူရင်းပျောက်သွားမယ်ကျူးလွန်တဲ့လူပျောက်သွားမှာတို့တချို့ဝေဖန်နေတယ်လို့ပေါ့ PDF တွေဘာဖြစ်တယ်ညာဖြစ်တယ်မြောက်ပေးတယ်မဆိုင်ပါဘူးစစ်ကောင်စီမတရားလုပ်လို့ PDF ပေါ်လာတာစစ်ကောင်စီမတရားလုပ်လို့လူငယ်တွေမခံချေစိတ်ပေါ်လာတာအဲ့တော့ဒီကလေးတွေပေါ်လာတာအပြစ်မဟုတ်ဘူး
အဓိကကကန်ကန်ရှင်စစ်ကောင်စီကြောင့်ဒီဒေါ်လာကြီးပေါ်လာအဲ့တော့ဒီစစ်ကောင်စီကြောင့်ပေါ်လာတဲ့မူရင်းကိုဖျောက်ထားပြီးတော့စစ်ကောင်စီဘက်ကနေနဲ့ကျွန်တော်တို့ဘက်ကဝိုင်းနာပေးသလိုလိုနဲ့ပြည်သူဘက်ကနာပြီးတော့ပြောပေးနေတဲ့လူတွေအားလုံးဒီစစ်ကောင်စီဘက်ကလူတွေပြည်သူကိုသွေးခွဲနေတဲ့လူတွေပါဒါကြောင့်အခုလို့မှတ်ချက်ဝင်ရေးလေအထူးတတိထားဖို့လူတွေစစ်ကောင်စီပြည်သူဘက်ကနာပေးသလိုလို PTPF ကနာပေးသလိုကချင်ဘက်ကနာပေးသလိုလိုတော်လိုင်းရေးသမားတွေဘက်ကနာပေးသလိုလိုနဲ့စစ်ကောင်စီအကြိုက်သွေးခွဲနေတာပြောချင်တာကကျွန်တော်တို့ကပြစ်ချတဲ့လက်နက်မရှိလို့ဒီလူတွေတည်ဆုံးရတာမဟုတ်ဘူးခင်ဗျာစစ်ကောင်စီကအစင်းစားအစင်ကျင်မဲ့မတရားလိမ်ပြန်နဲ့ဘုံကျဲလို့အေးလိမ်ပြန်တွေတက်လာလို့အေးလင်းရင်မှုတွေဘုံကျဲလို့ပြည်သူတွေတည်ဆုံးတာအဲ့ဒီစစ်ကောင်စီကအဓိကတရားခံတရားခံပျောက်သွားမှာဆိုလို့ပြောတာအမိတ်ပေးတဲ့လူတွေလက်တွေ့ကျူးလွန်တဲ့လူတွေအဲ့ဒါဒီတရားခံနေပါစေရာဆုံးမှုကျွလုံးတဲ့လူတွေပါအဲ့ဒါကိုတစ်ခုကံတွန်းလှန်ဖို့ကျွန်တော်တို့ကနှီးမျိုးစုံနဲ့စူးစမ်းနေတဲ့နေရာမှာမရသေးတာပဲရှိမယ်ဒါပေမဲ့ဘယ်သူမှငုတ်တော့မထိုင်နေဘူးဆိုတာတော့အပြည့်အဝယုံကြည်ပါတယ်နှီးမျိုးစုံနဲ့စူးစမ်းနေမှာပါအဲ့တော့မင်းဒီနေ့ကမှတော်လိုင်းရေးကိုဥဆောင်ခဲ့တဲ့အန်ယူဂျီမပြောနဲ့စစ်ကောင်စီကိုစစ်ပေါင်းမြောင်များစွာဥဆောင်ခဲ့တဲ့စစ်ရေးလက်နက်အင်အားပြည့်ရှိတဲ့ KIO ဝါမိုင်းလာကိုကန် KNU ကရင်နီအေတို့တော့လူလည်းကူမရနိုင်သေးတာဒါကြောင့် NUG ကသူ့ရဲ့အဆက်အသွယ်များသူ့ရဲ့နိုင်ငံတကာအဆက်အသွယ်များအားလုံးနဲ့တိုင်းသားခေါင်းဆောင်များအားလုံးရဲ့အဆက်အသွယ်များနဲ့သူတို့ကြိုးစားနေမှာပါရှိရင်ထုတ်သုံးပါပြီလုံးဝလေအကန့်အသတ်ရှိနေလို့လည်းဖြစ်မှာပေါ့အဲ့ဒါကိုကျွန်တော်တို့ကရှာပြားလေးနဲ့အာဒီပြည်သူတွေကြဆုံးရတာဖြစ်လို့တဲ့ NUG အသုံးမချလို့ဆိုတဲ့ပြောဆိုချက်ဟာစစ်ကောင်စီအလိုကြကျွန်တော်တို့ဘက်ကနာပေးသလိုလိုနဲ့ကျွန်တော်တို့ကိုလာပြီးအပုတ်ချပြီးသွေးခွဲနေခြင်းစစ်ကောင်စီအကြိုက်ပြောနေခြင်းကိုမသိလို့ပြောရင်လေအဲ့ဒီအဓိပ္ပာယ်တက်ရောက်တယ်ဆိုတာဖြစ်တဲ့အတွက်အဲ့ဒီ comment ရေးတဲ့လူများကိုကျွန်တော်ကရှင်းပြတာတချို့ကတော့မသိဘူးရိုးသားသားပြောလိုက်တာဒါပေမဲ့အဲ့ဒါကစစ်ကောင်စီအလိုကျကျွန်တော်တို့ကိုကိုကောင်းဆောင်ကိုအပုတ်ချခြင်းကိုအချစ်ချစ်စည်းလုံးမှုကိုအောင်ဖြစ်ခြင်းမင်းအသုံးမချလို့ဒီလိုဖြစ်တာအမှန်ကမင်းအသုံးမချလို့မဟုတ်ဘူးစစ်ကောင်စီမတရားလုပ်တာအဲ့တော့တေချာဒါကိုကျွန်တော်တို့အထူးသတိထားဖို့လိုပါတယ်စူးစမ်းနေမှာပါအခွင့်အရေးများကိုမှလည်းအဆက်အသွယ်ရှိတယ်ကိုလည်းနိုင်ငံတကာမှာနေတယ်ကိုလည်းလက်နက်ပွဲစားတွေနဲ့ရှိအဆက်အသွယ်ရှာပေးပါအဲ့တော့ဝိုင်းဝဝေဖန်ပြီးတော့ဟိုတတိယအင်အားစုလုပ်တဲ့အစားအဲ့ဒီလက်နဲ့ဝယ်နိုင်တဲ့လမ်းကြောင်းကိုရှာပေးပါကိုကနိုင်ငံခြားစကားမပြောတတ်တယ်နိုင်ငံဒီပေါ့နိုင်ငံတကာရေးလေတယ်အင်္ဂလိပ်စကားပြောတတ်တယ်နိုင်ငံတကာမှာအဆက်အသွယ်ရှိတယ်ဆိုရင်လိုက်လံရှာပေးပါကျေးဇူးမမေ့ပါဘူးအဲ့တော့အပြစ်ပြောနေမယ့်အစားတကယ်မူရင်ကျူးလွန်တဲ့လူမပြောက်ဘူးလို့လေဒါဒီလူသားမဆန်တဲ့ကိစ္စပါအဲ့ဒီတော့အားလုံးစူးစမ်းနေကြမယ်ဆိုတာအပြည့်အဝယုံကြည်တယ်အသေးစားတာတစ်ခုကကြဆုံသွားသောကချင်ခေါင်းဆောင်များနဲ့အတူကချင်ပြည်သူနိုင်ငံသူနိုင်ငံသားအားလုံးနဲ့ထပ်တူဝမ်းနေရပါတယ်အဲ့ဒါတော့အသေးစားပြောချင်ပါတယ်ခင်ဗျာကဘာမှလည်းဒီလိုပဲအားမလို့အားများဖြစ်ကြတာ။အဲကြောင့်ကဘာမှစပိုင်နေဆိုတာပေါ်နေတာပေါ့။လျှို့ဝဲထောက်လိုက်နေဆိုတာစပိုင်နေ CIA တွေဆိုတာဒါတွေလုပ်တာလေ။တရုတ်လည်းအဲ့လိုမျိုးပဲအမေရိကန်ရဲ့လက်နက်တွေအဲ့လာကြောင်လိုက်ပြီးတော့ထောက်လိုက်ရေးယူလိုက်ခိုးယူနေရတာ။ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးလိုချင်လို့ပေါ့။ကျွန်တော်တို့ကအဲ့ဒီအဆင့်တွေကိုမရောက်သေးဘူး။ထောက်လိုက်ရေးတွေအားနေသေးတယ်။ကဘာမှစပိုင်လုပ်ရဖို့ဒီပညာတွေလိုက်လံယူဖို့အဆက်အသွယ်တွေယူဖို့တည်းအားနေသေးတယ်။ကဘာမှနိုင်ငံချင်းနိုင်ငံလိုက်အပြိုင်အဆိုင်လုပ်နေပါလေအိုးပန်နီမော်တို့ withdraw for leadership ပန်နီယောအရင်မောသူခေါင်းဆောင်ရွေးပွဲကနေ withdraw လုပ်သွားပါပြီဒါဆိုရင်မဆာဆူးနဲ့ဝန်ကြီးချုပ်ဖြစ်ပါပြီမသူ statement ထုတ်ပါပြီဒါကျွန်တော် last minute ကျွန်တော် live ပြောနေတာပါပန်နီမော်ဒန်ကသူခေါင်းဆောင်ရွေးပြိုင်ပွဲရနေပြီးတော့သူနှုတ်ထွက်သွားပါပြီတရားမရတဲ့အတွက်
ရီရှိဆုနဲ့ဝန်ကြီးချုပ်ဖြစ်ပါပြီ။မကြေညာနေပါပြီ။ရီရှိဆုနဲ့ဒီ next prime minister ဖြစ်ပါပြီ။ဒါဆိုရင်ကျွန်တော်ဒီဓာတ်ဥပြောင်းလဲလုပ်ပါတော့မယ်။ဒီနေ့ညနေဖြစ်နိုင်ပါတယ်။အခုသူဘယင်းစီကိုသွားရင်ညနေမှာအပြောင်းလဲလုပ်လို့မိပါတယ်။တော့ဘယ်မနေ့ဖြစ်မနေ့ဖြစ်မှာပေါ့။အဲ့တော့ Penny Mordaunt's withdraw from leadership race ကြေညာပါပြီ။အခုဆိုရင်ဒါ1920 committee ကနေကြေညာပါတော့မယ်။တရားဝင်ကြေညာပါတော့မယ်။အဲ့တော့သူ့ကိုထောက်ခံတဲ့လူက200ကျော်ဖြစ်တဲ့အတွက်ဒီမဆာဆူနက်ဝန်ကြီးချုပ်ဖြစ်ပါပြီ UK နိုင်ငံရဲ့နိုင်ငံရေးသမိုင်းကမ္ဘာနိုင်ငံရေးသမိုင်းမှာသမိုင်းဝင်နေတဲ့ဖြစ်ပါပြီအမေရိကန်နိုင်ငံမှာလူမဲသမ္မတဘားရက်အိုဘားမားသမိုင်းဝင်ဖြစ်ခဲ့တယ်လို့ UK လိုအလွန်အမတန်မဟာအင်အားကြီးကိုလိုနီကြီးနိုင်ငံမှာနေမွေအင်ပါယာကြီးမှာအိန္ဒိယຫນွယ်ဘွားဒါပေမဲ့သူကအိန္ဒိယမှာမွေးတာမဟုတ်ပါဘူး UK မှာမွေးတာပါသူမိဘတွေကအာဖရိကကပြောင်းလာတာပါအိန္ဒိယပြောင်းလာတာမဟုတ်ပါဘူးအဲ့တော့အိန္ဒိယຫນွယ်ဘွား UK နိုင်ငံဘွားဟိန္ဒူဘာသာဝင်မဆာရီရှိဆူနက် UK နိုင်ငံမှာပါတီခေါင်းဆောင်အဖြစ်ပါတီဝင်အများစုကထောက်ခံပြီးရွေးကောက်ခံကွန်ဆာဗေးတစ်ပါတီရဲ့ခေါင်းဆောင်အဖြစ်နဲ့အစိုးရအဖွဲ့ကိုဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်ဖို့ကြေညာပါပါပြီ။ဒါဒီထူကြကြပါ။ဒါကြောင့်အပြောင်းလဲလုပ်ဖို့လက်ရှိဝန်ကြီးချုပ် list track ကချားပြင်းကိုသွားပြီးပြောရမယ်။ချားပြင်းငါတော့နှုတ်ထွက်ပြီ။ပြီးတာနဲ့မဆတ်ဆုနဲ့ကသူ့ကိုပါတီတာဝန်ပေးတဲ့အတွက်သူ့ကိုအစိုးရဖွဲ့ခွင့်သွားတောင်းဆိုမယ်။ချားပြင်းကမင်းအစိုးရဖွဲ့လို့ဆိုရင်ဒါဝန်ကြီးချုပ်ဖြစ်ပြီ။ဒါပေမဲ့ဒီနေ့မှီရင်မှီမယ်ဒီနေ့မှီနိုင်တယ်ဦးနေလည်းသနာရီပဲရှိသေးတယ်လူစီမုံမနဲ့ဖြစ်မနဲ့မှာဖြစ်ပြီပေါ့အဲ့တော့ကျွန်တော်ငှက်ကင်ကိစ္စကကဘာမာကိုလွယ်ကူရတဲ့လက်နဲ့မဟုတ်ပါဘူးနော်အဲ့ဒါဒီစပိုင်းနေနေကဘာမာလူယူတာကျွန်တော်တို့ကအခုမှအစိုးရဖွဲ့ပြီးဒါတွေလုပ်နေရတော့ရှိသေးတယ်စိတ်ချပါဝယ်လို့လွယ်တယ်လွယ်လွယ်ကူရရင်ချိန်ကြပါပြီနော်ကျင်းရမယ်ကျွန်တော်အဲ့ဒါလေးကြည့်ပြစီကျွန်တော်ကဒါ copyright လုံးမိမှာဆိုလို့ကျွန်တော်မပြောတာပါကျင်းရပါပြီကျွန်တော်အတန်လေးပဲကြည့်ခဲ့ပြလိုက်မယ်ရီရှယ်ဆူနက်ကတဲ့သူတို့ conservative party ရဲ့ခေါင်းဆောင်အဖြစ်ရွေးချယ်ခံလိုက်ရပါပြီဆိုပါတီကတရားဝင်ကြေညာပါပါပြီ congratulation ပါပြီးသွားပါပြီဒါလေးပဲကြေညာသွားတာအများကြီးမပြောပါဘူးရီရှီဆူနက် UK နိုင်ငံရဲ့ဝန်ကြီးချုပ်ဖြစ်ပါပြီဒါတမိုင်းဝင်နေတဲ့နေပါလူကြီးများများခင်ဗျာမာနေနေမွေအင်ပါယာကြီးမှာကျွန်တော်ကိုတိုင်နေနေတာဒီနိုင်ငံမှာအင်္ဂလိပ်တွေကိုအသာစီးရအောင်လုပ်ဖို့ဆိုတော့ကျွန်တော်လုပ်ငန်းခွင်မှာတော့မလွယ်ပါဘူးဒါကျွန်တော်ရိုးရိုးသားသားပြောပါတယ်ကျွန်တော်တို့ NHS ဆိုမှာတော့တကယ်မန်နေဂျာယာဒူးကြီးတွေအလုံးသူတို့လူယူတွေပဲလုပ်တာပါကျွန်တော်တို့နိုင်ငံသားသားတွေအလွန်အမတန်အရေးချင်းရှိမှသူတို့လူတွေးသူတို့လူတော်သူတို့နဲ့သာမနေရာရတဲ့နေရာပါအဲ့တော့မဆာဆုနဲ့ဟာအရေးချင်းရှိလို့ရတာပါအသားရောင်နဲ့မဆိုင်ပါဘူး။ဒါကိုကျွန်တော်ကရှင်းရှင်းလင်းလင်းအားလုံးကိုချပြပြောဆိုချင်တာ။ကျွန်တော်ကတည်းက UK နိုင်ငံမှာထက်ထက်ဝင်ဝင်အလုပ်လုပ်နေတာပါ။အင်္ဂလိပ်လူမျိုးကလူမျိုးကြီးတွေပါ။ကျွန်တော်တို့လက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေသူတို့ဒီနေမွေအင်ပါယာဆိုပြီးတော့အင်္ဂလိပ်တွေကတွေးကြည့်တယ်။ဒါကြောင့်သူတို့ဒီဥရောပနဲ့တွေးကြည့်ပြီးတော့ဥရောပကဒီဂျာမန်ပြင်သစ်တို့ကဥရောပပါဘရက်ဆဲပါလီမန်ကငါတို့ကို control လုပ်နေတာကိုမကြိုက်လို့သူတို့ brexit ကထွက်သွားတာသူတို့ကတွေးကြည့်တဲ့လူမျိုးတွေစီးစနစ်ရှိတဲ့လူမျိုးတွေဥပဒေကိုလေးစားတဲ့လူမျိုးတွေစီးစနစ်ကြတဲ့လူမျိုးတွေပါဘယံမတာမဟုတ်ပါဘူးအဲ့ဒီနိုင်ငံမှာဒီလိုနိုင်ငံသားတယောက်နိုင်ငံသားတွေးပါတယ်အိန္ဒိယတွေးပါတယ်သူ့လိုပဲစုနဲ့လဲတော်တဲ့ပညာသက်တွေအင်္ဂလိပ်လူမျိုးတွေမှာအများကြီးရှိပါတယ်အများကြီးမှာအများကြီးပါစုနဲ့တဲ့တော်တဲ့ပညာရှင်တွေအများကြီးပါတိုးတော်လေသူဒီနေရာကိုသူ့မှာအရေးချင်းရှိတယ်ထပ်တိုက်တဲ့တန်ရတာပါအ
အချောင်ရတာမဟုတ်ပါဘူးเนาะပထမတစ်ကြိမ်ဝင်ရွေးခံတုန်းကလေသူဒီဒုတိယမဲအများဆုံးပဲရခဲ့တာသူဒီဒုတိယအကြိမ်ကြမှာသူရဲ့ပညာရည်ချင်းကြောင့်သူရဲ့ပြောဆိုတာတွေမှန်ခဲ့တာကိုလက်တွေ့သူပြချတယ်ဒီနိုင်ငံမှာအစိုးရဖြစ်ဖို့ဆိုတာဈေးကွက်ပါဝါမားကတ်ပါဝါဈေးကွက်ကိုနားမလဲပဲနဲ့ကမ္ဘာစီးပွားရေးကိုနားမလဲပဲနဲ့စတော့မားကတ်ကိုနားမလဲပဲနဲ့ငွေချေးအယောင်းဝယ်ကိုနားမလဲပဲနဲ့ဒီဘုံမားကတ်တွေကိုနားမလဲပဲနဲ့အစိုးရလုပ်လို့မရဘူးတိုက်ပြည်ကို leadership လုပ်လို့မရဘူးအဲ့ဒါကြောင့်အရန်ဝမ်းသာပါလေ၊ကုန်းငယ်ကုန်ယူပါလေ။ကျွန်တော်တို့လို immigrant တွေအတွက်လည်းဒါအားတစ်ခုပါ။နောက်ပြီး UK နိုင်ငံမှာအင်္ဂလိပ်ပြီးရင်ဒုတိယလူကြီးအများဆုံးကအိန္ဒိယနိုင်ငံဘွားတွေပါ။ဘာဖြစ်လို့အင်္ဂလိပ်ကိုလိုနီအိန္ဒိယမှာလုပ်ခဲ့တယ်ကျွေးတဲ့အတွက်တကမ္ဘာလုံးမှာအင်္ဂလိပ်ကသူအိန္ဒိယလူမျိုးတွေကိုတကမ္ဘာလုံးကိုသူတို့အုပ်ချုပ်တဲ့ချိန်မှာခေါ်သွားတဲ့အခါမှာတကမ္ဘာလုံးမှာရှိတဲ့အာဖရိကတွေမြန်မာနိုင်ငံပါပေါ့ကျွန်တော်တို့လိုပေါ့။ကျွန်တော်တို့လည်းမြန်မာနိုင်ငံဝင်အင်္ဂလိပ်ကိုလိုနီလုပ်လို့မြန်မာပြည်ကိုရောက်လာကြတာ။ဒါရိုးရိုးလေးပဲ။အဲ့တော့အဲ့လိုမျိုးတွေရောက်လာတဲ့လူတွေကနေအင်္ဂလန်မှာလာရောက်အခြေချပြီးအေးရနေပြီးတော့သူများနဲ့ဒန်းတူစူးစမ်းတာပါအင်္ဂလန်မှာအိန္ဒိယအခြေချတဲ့လူတွေသိနေသမ်းနေချီရှိပေမဲ့လေဒီအဆင့်တရောက်ဖို့ကလွယ်တယ်လို့မဟုတ်ပါဘူးပြီးတော့လေဘာပါတီကရတာမဟုတ်ဘူးနော်ပြည်သူပါတီလို့ကြွေးကြော်နေတယ်လေဘာပါတီကရတာမဟုတ်ဘူးတထေးပါတီကွန်ဆာဗေးတစ်ပါတီကပြေးလိုက်တာဒါမှမှန်ပါတယ်သူလည်းချမ်းသာတဲ့မိသားစုအတိုင်းပေါ့ချမ်းသာတာဆိုတာအကြီးတက်ချမ်းသာတာမဟုတ်ပါဘူးသူရဲ့အဖေကဆေးရုံပေါ်မှာသူ့အမေကဒီဆေးဆိုင်ရောင်းတာပါ pharmacist ပေါ့နော်အခုဒီမှာပြောတဲ့အစိုးရဆေးတွေကိုတရားဝင်ရောင်းတဲ့ဆေးဆိုင်ပါအဲ့ဒီစီးပွားရေးလုပ်ငန်းပေါ့ကိုပိုင်စီးပွားရေးလုပ်ငန်းရှိတဲ့မိဘတွေကနေကြီးပြင်းလာပြီးတော့ပုဂ္ဂလိကအကြောင်းကိုတက်တယ်ပုဂ္ဂလိကတက်ကူတွေတက်ပြီးအမေရိကန်နိုင်ငံမှာ PhD တွေတက်ပြီးဘွဲ့ရပါပညာတက်ပါအမေရိကန်မှာ master ဘွဲ့တွေယူထားကြီးပြီးတော့စီးပွားရေးလုပ်ငန်းရှင်စီဝိုင်းလုံငန်းရှင်ရဲ့သမီးနဲ့အိမ်တော်ကြတာတတိယသမီးနဲ့ပေါ့သူရောက်မှကလည်းဘီလီယံနာတတိယကြီးပါသူအမျိုးသမီးကလည်းစီဝိုင်းလုံငန်းရှင်ပါအဲ့တော့သူကိုယ်တိုင်ရင်းနှီးမြှုပ်နှံမှုဘန်ကာတယောက်အနေနဲ့လုပ်ခဲ့ပြီးအမေရိကန်နိုင်ငံမှာအခြေချနေထိုင်ထားပြီးမှ UK နိုင်ငံကိုပြန်လာပြီး UK နိုင်ငံရေးလောကတဲကို2015ခုနှစ်မှာကွန်ဆာဗေးတစ်ပါတီဝင်လွှတ်တော်အမတ်အနေနဲ့စပြီးနိုင်ငံရေးစဝင်တာပြောချင်တာကစင်ပေါ်ကစဝင်တာပေါ့အဲ့ရနေပြီးတော့ပါတီနိုင်ငံရေးလွှတ်တော်နိုင်ငံရေးမှာသူ့ရဲ့တင်ပေါ်လာမှုနဲ့သူ့ရဲ့ရေးချင်းများရာအစိုးရဝန်ကြီးဌာနတွေအပြောင်းလဲတစ်ခုပြီးတစ်ခုလုပ်ရင်းနောက်ဆုံးဒီကိုဗစ်ကာလမှာတိုက်ပြည်အရေးအကြီးဆုံးချက်စလာလို့ခေါ်တဲ့ဗန္ဒာယီဝန်ကြီးနေရာကိုရသွားတာပါအဲ့ဒီဗန္ဒာယီဝန်ကြီးနေရာကနေပြီးတော့သူ့ရဲ့တိုက်ပြည်စီးပွားရေးနဲ့ပတ်သက်ပြီးထိန်းတာတွေကိုဗစ်ကာလမှာပြည်သူတွေကိုအကြည့်တာတွေသူ့ရဲ့စီးပွားရေး policy တွေကိုလူကြိုက်များပြီးယနေ့သူဒီပါတီရဲ့လိုအပ်ချက်နိုင်ငံရဲ့လိုအပ်ချက်အရာပါတီခေါင်းဆောင်ဖြစ်သွားတာအဲ့ဒီပါတီကလည်းလွှတ်တော်မှာအများဆုံးမဲနိုင်ထားတဲ့ပါတီဖြစ်တဲ့အတွက်အစိုးရအဖွဲ့ကိုဆောင်သွားတာပါအဲ့တော့ထိုက်တဲ့တန်ရတာပါလူအများပြောသလိုအသားအရောင်ကြောက်သူ့ကိုရွေးတာမရွေးတာနဲ့မဆိုင်ပါဘူးတော့အရေးချင်းရှိလို့ရတာပါဒီအင်္ဂလိပ်လူမျိုးတွေကအရေးချင်းမရှိတဲ့လူအနားလောင်ပေးကြမှာမဟုတ်ပါဘူးကြောချင်တာကအချိန်နေအချိန်ခါနဲ့ထိုက်တန်မှုနဲ့သူ့ရဲ့စူးစမ်းမှုနဲ့သူ့ရဲ့အရေးချင်းပေါ့လူတွေကိုပေါင်းသိနိုင်တဲ့စွမ်းအားသူ့ကိုယုံကြည်နိုင်အောင်လုပ်နိုင်တဲ့စွမ်းအားသူတို့ယုံမှလည်းသူ့ကိုခံရမှာလေသူတို့ယုံနိုင်အောင်အင်္ဂလိပ်ဓလေ့တွေအင်္ဂလိပ်ယဉ်ကျေးမှုတွေအင်္ဂလိပ်နိုင်ငံရေးတွေကိုစဉ်းစားရတာအင်္ဂလန်နိုင်ငံမှာလာပြီးအစိုးရလုပ်ဖို့ဆိုတာအင်္ဂလိပ်လိုမစဉ်းစားဘဲအင်္ဂလိပ်လိုမတွေးခေါ်ဘဲအင်္ဂလိပ်ယဉ်ကျေးမှုကိုလက်မခံဘဲအင်္ဂလိပ်စနစ်ကိုလက်မခံဘဲခေါင်းဆောင်လုပ်လို့မရဘူးမြန်မာနိုင်ငံမှာနေပြီးမြန်မာလိုမစင်စားပဲမြန်မာရည်ကြီးမှုကိုမစင်စားပဲမြန်မာလိုမတွေးပဲနိုင်ငံသားအတွေးတွေးနေပြီးတော့မြန်မာနိုင်ငံကိုခေါင်းဆောင်လုပ်ဖို့ဆိုတာမဖြစ်နိုင်တဲ့ကိစ္စအလွန်အမတန်အတုယူစရာကောင်းတာပါဒါကြောင့်သူ့ကိုယုံယုံကြည်ကြည်နဲ့ပါတီကတာဝန်အနှင်းနေဆိုတာသူတို့လိုပဲစင်စားလို့သူတို့လိုပဲတွေးခေါ်လို့သူတို့လိုပဲယုံကြည်လို့သူတို့လိုပဲနိုင်ငံအတွက်တည်ဆာရှိလို့အင်္ဂလိပ်လိုတွေးလို့ပေါ့ဗျာအိန္ဒိယ background ဆိုပြီးအိန္ဒိယလိုစဉ်းစားနေမယ်အိန္ဒိယယဉ်ကျေးမှုတွေပဲလာလို့ပြနေဘယ်အင်္ဂလိပ်လူကျူကသူ့ကိုခန့်ရမလဲပြောချင်တာကသူဒီအိန္ဒိယ background ဖြစ်ပေမဲ့အိန္ဒိယနိုင်ငံမှာမွေးဖွားခဲ့တာမဟုတ်ဘူးအိန္ဒိယရဲ့ဓလေ့စရိုက်တွေနဲ့ဒီနိုင်ငံမှာကြီးပြင်းနေတာမဟုတ်ဘူးအိန္ဒိယအတွေးခေါ်တွေနဲ့
နိုင်ငံကြီးလုပ်နေတာမဟုတ်ဘူးအိန္ဒိယသွေးပါတာမှန်တယ်သူမိဘကအိန္ဒိယကလာတာကိုဒါပေမဲ့သူဒီ UK နိုင်ငံမှာမွေးတဲ့ British citizen အစ်စ် UK နိုင်ငံရဲ့လူနေမှုစနစ်တွေ UK နိုင်ငံရဲ့အကြောင်းတွေ UK နိုင်ငံရဲ့ပတ်ဝန်းကျင်တွေမှာကြီးပြင်းပြီးအင်္ဂလိပ်လိုစဉ်းစားအင်္ဂလိပ်လိုတွေးအင်္ဂလိပ်နိုင်ငံရေးကိုလှုပ်အင်္ဂလိပ်စီးပွားရေးကိုလှုပ်ပြီးအင်္ဂလိပ်ယဉ်ကျေးမှုနဲ့အင်္ဂလိပ်လူမှုရေးဘဝကိုကျင်လည်တဲ့အတွက်သူကိုအင်္ဂလိပ်တယောက်လိုပဲဆက်ဆံပြီးနေရာပေးလိုက်တာကိုကအင်္ဂလန်နိုင်ငံမှာနေပြီးအိန္ဒိယလိုတွေးမယ်ဗမာလိုတွေးမယ်အာဖရိကလိုတွေးပြီးတော့ငါ့ကိုလူယူတွေကနေရာမပေးဘူးလို့ဇောရကတက်နေတဲ့သူများအတွက်လည်းစဉ်းစားစရာမေးခွန်းတစ်ခုပဲမြန်မာနိုင်ငံမှာနေပြီးမြန်မာလိုမစဉ်းစားမြန်မာလိုမတွေးမြန်မာနိုင်ငံအတွက်မစဉ်းစားပဲတရုတ်လိုစဉ်းစားအိန္ဒိယလိုစဉ်းစားနေတဲ့လူများအတွက်လည်းစဉ်းစားစရာပဲပြောချင်တာကမဆာဆူးနဲ့ဖြစ်သွားတာနဲ့အာအင်္ဂလန်ကတော့လူမျိုးမခွဲခြားတော့ပါဘူးအင်္ဂလန်ကဘာဖြစ်တယ်ဆိုပြီးတော့ပြောလို့လည်းမရပြန်ဘူးမဆာဆူးနက်ကသင်တို့ပြောသလိုအိန္ဒိယလိုစဉ်းစားနေတာမှမဟုတ်တာနိုင်ငံသားသူသူတွေးနေတာမှမဟုတ်တာအင်္ဂလန်နိုင်ငံစီးပွားရေးအတွက်အင်္ဂလန်နိုင်ငံပြည်သူတွေအတွက်အခက်အခဲဖြစ်တဲ့ကာလမှာသူဒီသူ့ရဲ့တက်ကြွနဲ့ပညာနဲ့ဗန္ဓာရေးတွေဆွဲပြီးပြည်သူတွေကိုကူညီစီးပွားရေးလဲထိသိမ်းထားနိုင်ငွေကြေးပေါပေါမှုကိုလဲထိသိမ်းထားနိုင်တဲ့သူရဲ့ပညာကိုထုတ်တုံတာသူတူတဲ့တော့မဟုတ်ဘူးလေသူအောက်မှာဝန်ထမ်းနေရှိတယ်ကြွန့်ကျင်တဲ့ပညာရှင်တွေရှိတယ်သူကဥဆောင်ပေးခဲ့တာဒါကြောင့်ဒီလိုက်ကိုကျွန်တော် special လွှင့်တာဘာရက်အိုဘားမားအာဖရိကလို့စဉ်းစားဝါတာမဟုတ်ဘူးနော်သူမိဘကအာဖရိကန်ကလာပြီးမဲ့သူဒီအမေရိကန်နိုင်ငံသားအမေရိကန်တယောက်လို့စဉ်းစားတာအမေရိကန်ရဲ့ခြေမှုနဲ့အမေရိကန်နိုင်ငံအတွက်စဉ်းစားတာအမေရိကန်ပြည်သူတွေတက်စဉ်းစားတာယနေ့အမေရိကန်ကာကွယ်ရေးဝန်ကြီးတီလူမဲဖြစ်တာမှန်တယ်ဒါပေမဲ့ तू အာဖရိကမှာစဉ်းစားပြီးအာဖရိကအတွေးခေါ်နေတယ် तू လုံးလုံးနေတာမဟုတ်ဘူးဒီနေ့ Pfizer ကာကွယ်ဆေးကိုတီထွင်လိုက်တယ်တူတကီနွယ်ဘွားဟာတူတကီနွယ်ဘွားပဲဖြစ်တာမှန်တယ် तू ဒီဂျာမန်နိုင်ငံသားဂျာမန်လို့စဉ်းစားဂျာမန်လူ့ဖွဲ့စည်းမှာဂျာမန်ပညာရေးနဲ့ तू ကဖြစ်သွားတာအဲ့ဒါကိုကျွန်တော်တို့က credit ဝင်ဝင်ယူပြီးတော့မပြောမိဖို့လိုအပ်တယ်ဒါကိုကျွန်တော်ကထောက်ပြပြောဆိုချင်တာမဆာဆူးနက်ဟာ UK နိုင်ငံမှာမွေး British citizen တယောက်နေနဲ့ citizen value လို့ခေါ်တဲ့ citizen right တွေ citizen နိုင်ငံသားအခွင့်အရေးတွေနိုင်ငံသားတန်ဖိုးတွေနိုင်ငံသားတာဝန်တွေကိုကြေပြွန်တဲ့လူနိုင်ငံသားအဲ့ရနေမှာနိုင်ငံရဲ့ခေါင်းဆောင်ဖြစ်ဖို့အတွက်နိုင်ငံရေးလောကထဲဝင်ရတာနိုင်ငံရေးလောကထဲဝင်ပြီးလွတ်တော်ကိုယ်စားလှယ်ဖြစ်အရွေးခံရတယ်လွတ်တော်မှာရှိတဲ့လွတ်တော်အမတ်များနဲ့ပြည်လည်အောင်ဆက်ဆံရတယ်နိုင်ငံရေးသမားတွေရဲ့သူ့ကိုထောက်ခံမှုရအောင်စ조사ရတယ်သူ့ကိုပေးရတဲ့တာဝန်တွေကိုကြေပြွန်အောင်လုပ်ရတယ်အစ်ဒီရနေမင်းသားပြည်သူထောက်ခံမှုနဲ့သူ့ရဲ့အရေးအချင်းကြောင့်တိုက်ပြည်ရလဲလိုအပ်နေတဲ့အချိန်တိုက်ပြည်ရလဲကဘာပေါ်မှာအရှက်ကွဲနေတဲ့အချိန် Mrs. Liz Truss ရဲ့ policy အမှားဒီ UK နိုင်ငံရဲ့တိုက်ခါကိုပါကြားသွားစေတာIF လိုနိုင်ငံတွေက UK နိုင်ငံကိုလက်ညှိုးကောက်ထိုးပြီးအပြစ်ပြောရတဲ့အထိအမေရိကန်သမ္မတကအပြစ်ပြောရတဲ့အထိဖြစ်သွားတဲ့အနေအထားကအချိန်မှာသူဒီအချိန်ကိုက်တိုက်ပြည်ကိုကယ်တင်ဖို့တို့ဒီမဟုတ်တိုက်ပြည်ရဲ့လွဲမတွေရဲ့နိုင်ငံရေးကိုပြန်လဲတက်မှတ်ပေးဖို့တို့ဒီမဟုတ်သူ့ရဲ့ခေါင်းဆောင်မှုတွေသူ့ရဲ့အရေးချင်းတွေနဲ့တိုက်ပြည်စီးပွားရေးပြန်လဲတည်ငြိမ်အောင်လုပ်ပြီးသူ့ပါတီတွင်စည်းလုံးညီညွတ်မှုရှိကကဘာပေါ်မှာအမေ UK ဆိုတဲ့ United Kingdom ရဲ့ဂုံတိတ်ခါ G7 နိုင်ငံတွေမှာ G10 နိုင်ငံတွေမှာ G20 နိုင်ငံတွေမှာပြန်လဲတက်ရောက်ဖို့အတွက်သူဒီဒီယာတုကိုရယူသွားတာသို့တော်လေဈေးကွက်ကတော့သူတက်မှာဖြစ်တဲ့အတွက်ဒီနေ့မနေ့အကောင့်တုံးပြန်တယ်ဈေးကွက်ကဒေါ်လာပေါင်ဈေးတွေပြန်တက်တယ်တုံးတုံးတွေပြန်ကျတယ်ဈေးကွက်ကသူ့ကိုကျိုးဆိုးတယ်ဒါတော့ကျွန်တော်ပြောတယ် market power နဲ့အစိုးရနဲ့ဓာတ်ရိုက်ဆက်ဆက်နေတယ်ဆိုတာကျွန်တော်တို့သွားကျင်တဲ့သာယာတော်လူပေါင်းစီးပွားရေးမှာအလွန်ရန်အရေးကြီးတယ်။အာနာရှင်တွေကတော့ market ကိုပဲယူဆိုင်မလဲ။အဲ့တော့ကဘာကသူ့ကို blacklist ပဲတက်တဲ့ဘသူပဲလဲလို့မင်းရကဘက်လဲ blacklist လုပ်တယ်ဒီနေ့ဘုံကျဲပလိုက်တာ။အာနာရှင်ကသူဘာမှမစင်စားဘူး။ဒါပေမဲ့ကျွန်တော်တို့ကအာနာရှင်ကိုတိုက်ဖြစ်ပြီးအာနာရှင်စနစ်ကိုတွန်းလှန်ပြီးသာယာတော်ဒီမိုဒီစနစ်ကိုသွားမှာဖြစ်တယ်အတွေ့။အခုလိုနိုင်ငံအတွက်စင်စားသောပြည်သူအများပြည်သူအတွက်စဉ်းစားသောခေါင်းဆောင်များလိုအပ်နေတယ်ဆိုတာကိုကျွန်တော်ကမိမောင်းထိုးပြီးတော့အချိန်ကိုက်
တင်ပြပေးလိုက်ရပါတယ်ပါတီနိုင်ငံရေးဖြစ်တဲ့အဲ့တော့ပါတီနိုင်ငံရေးဖြစ်တဲ့အတွက်ဒီပါတီနိုင်ငံရေးဖြစ်စဉ်များကိုလည်းတင်ပြပေးလိုက်ရတာပါကျွန်တော်ကတော့ဒီ KIO တို့ KIO တို့မှာရှိတဲ့ကိစ္စနဲ့စစ်ရေးကိစ္စနဲ့ပတ်သက်ပြီးကျွန်တော်လည်းမသိပါဘူးဝင်လည်းပြောဖို့အစီအစဉ်လည်းမရှိပါဘူးသူတို့လိုအပ်တဲ့တုတ်ပြန်မှုသူတို့လုပ်မှာပါကျွန်တော်တို့တော်လှန်ရေးမှာ KIO ကဘလောက်ရေးပါလဲဆိုတာသိတဲ့အတွက်အဲ့ဒါကိုနှစ်နာအောင်သူတို့လုပ်တာဖြစ်မှာပေါ့ဒါပေမဲ့လိုအပ်တဲ့တုတ်ပြန်မှုများကိုကျွန်တော်တို့တော်လှန်ရေးခေါင်းဆောင်များစစ်ဦးစီးချုပ်များကချင်းခေါင်းဆောင်များတိုင်းရင်းသားခေါင်းဆောင်များ NGO ခေါင်းဆောင်များတော်လှန်ရေးခေါင်းဆောင်များညှိနှိုင်းတယ်ပြီးတုတ်ပြန်မှုလုပ်မှာပါဒါပေမဲ့အခုချိန်မှာကျွန်တော်ပြောနိုင်တာကတော့ကြဆုံသောသောကချင်းကောင်းဆောင်များနဲ့ကချင်းပြည်သူနိုင်ငံသူနိုင်ငံသားအပြစ်မဲ့ပြည်သူများအတွေ့မိသားစုဝင်များနဲ့ထမ်းတူဝမ်းနည်းရပါတယ်ချီးကျွေးရပါတယ်အဲ့ဒါလေးကိုပဲကျွန်တော်ကတော့ပြောချင်ပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ကျွန်တော်ရဲ့ live show လေးလေးကျွန်တော်ညီကုန်းချုပ်ပါပြီအဓိကကတော့မဆာရီရှိဆူနဲ့UK နိုင်ငံတမိုင်းမှာတမိုင်းဝင် UB မဟုတ်တော့အိန္ဒိယနယ်ပွားဟိန္ဒူဘာသာဝင်သူစနစ်ကလည်းအိန္ဒိယနိုင်ငံသူအိန္ဒိယ citizen မဆာဆူနဲ့ UK နိုင်ငံ South Dadan မြို့မှာမွေးတယ်အဖေကဇေယဝန်အမေက pharmacist ဆေးဝါးရောင်းတဲ့ဆိုင်ဖွင့်ထားတယ်ယနေ့ကြီးပြင်းပြီးညကမှတော့၄ယောက်ရှိတယ်ထင်တယ်သူကအကြီးဆုံးဖြစ်လိမ့်မယ်UK နိုင်ငံရဲ့ပုဂ္ဂလိကကျောင်းတွေမှာတက် UK နိုင်ငံရဲ့အမြင့်ဆုံးတက္ကသိုလ်တွေမှာအောက်ဆဖို့လိုနေရာတွေမှာဘွဲ့ရဖြစ်လိမ့်မယ်ကျွန်တော်တက္ကသိုလ်မှားမှာဆိုလို့ကျွန်တော်မပြောတာဒါပေမဲ့ဒေဒေကျဲကျောင်းတွေမှာဘွဲ့ရအမေရိကန်နိုင်ငံကယ်လီဖိုးနီးယားမှာထင်တယ်မဆာဘွဲ့တွေပေးကြီးတွေယူထားပြီးကဘာကျော်တထေးကြီးဘီအိန္ဒိယရဲ့ဘီလီယနာတထေးကြီး Infosys တမီနဲ့အိမ်တော်ကြပြီးတော့သူကိုယ်တိုင်ဘန်ကာစီးပွားရေးဒီနေ့မြို့နယ်မှာကော်မတီထောင်ပြီးတော့ UK နိုင်ငံကို2015ခုနှစ်မှာပြန်ရောက်ပြီး Richmond မြို့ကနေ Conservative Party ရဲ့လွှတ်တော်အမတ်အဖြစ်ဝင်ရွေးခံတာယနေ့ Conservative Party ရဲ့သူ့ရဲ့နိုင်ငံရေးသက်တမ်း9နှစ်အတွင်းမှာ Conservative Party ရဲ့ခေါင်းဆောင်ဖြစ်အရွေးချယ်ခံလိုက်ရပြီးသူဒီ UK နိုင်ငံရဲ့ဝန်ကြီးချုပ်အဖြစ်တာဝန်ထမ်းဆောင်မယ်ဆိုတဲ့အကြောင်းကိုလိုက်တင်ပြလိုက်ရပါတယ်အားလုံးကိုမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ဤသို့ငါ့ရဲ့မှာ